စီရင်တော်ဝင်ကျမ်းအတွက်ကတော့ကျေးဇူးတင်ပါသည်စီရင်တော်ဝင်ကျမ်း၌ရှိတော်နေတုံးမတပါဖျားဤသာရကောင်းကြီးမင်္ဂလာကိုကတော့ဒါ၍တွေ့ကြုံခံစားစေတော်မူပါကတော့တုံးမတပါဖျားဤသာရကောင်းကြီးမင်္ဂလာဖြစ်လို့ချီးမွမ်းနေထိုကောင်းကြီးမင်္ဂလာဤလည်းကျွန်ုပ်တို့၏ဝိညာဉ်၌ရှိလို့ချီးမွမ်းပါသည်ချိန်တိုင်းတွင်လည်းဝိညာဉ်ထံသို့လှည့်ပြန်စေတော်မူပါသခင်ယေရှုစီရင်တော်ဝင်ကျမ်းကိုခြင်းနှင့်ပြတ်သားစွာလေ့လာခြင်းအတွေ့နှင့်နနခင်တို့ကြရဲ့အတွက်တန့်ရှင်တော်နှုတ်ကပတ်တော်အပတ်စဉ်ခုနှစ်သုံးမတပါဘုရားဤသာရကောင်းကြီးမင်္ဂလာ Day 5နှစ်ကော73တွင်သခင်ယေရှုခရစ်ဤဂျေဇုတော်ဒီ၎င်းဘုရားတခင်ဤမေတ္တာတော်ဒီ၎င်းတန့်ရှင်တော်ဝိညာဉ်တော်ဤမေတ္တာရတော်ဒီ၎င်းတင်တို့အပေါင်းနှင့်အတူရှိစေတည်းဟုပြောထားသည်ဤနေရာရှိကောင်းကြီးမင်္ဂလာမှာအမှန်တွင်စရင်623မှ29တွင်ရှိတော်အချက်နှင့်အတူတူပင်ဖြစ်သည်တမန်တော်ပေါလုဤကောင်းကြီးမင်္ဂလာပေးခြင်း၌သုံးမတပါဖျားသည်သူတို့လူတို့ထံသို့သူတို့ဤမွေးလျော်ဝမ်းမြောက်မှုအတွက်ကြွလာခဲ့သည်ပေါလုသည်လူများကိုဖျားခင်ဤမျက်မှောက်တော်သို့ခေါ်ဆောင်လာယုံနာမကဖျားခင်ကိုသူတို့အထဲသို့လည်းယူဆောင်လာပေးသည်တဖက်တွင်အခြားလူများကိုကောင်းကြီးပေးခြင်းသည်သူတို့ကိုဖျားခင်ဤမျက်မှောက်တော်အထဲသို့ခေါ်ဆောင်ရန်ဖြစ်သည်အခြားတဖက်တွင်ယင်းမှာဖျားခင်ကိုသူတို့အထဲသို့ချစ်ချင်းမြတ်တာကျေးဇူးတော်နှင့်မေတ္တာရအဖြစ်ယူဆောင်ပေးရန်ဖြစ်သည်သို့မှသာသူတို့သည်သုံးမတပါဖျားဖြစ်သောခမဲတော်သားတော်နှင့်ဝိညာဉ်တော်ကိုမွေ့လျော်ဝမ်းမြောက်နိုင်ကြမည်ဖြစ်သည်အာမင်ချစ်ချင်းမြတ်တာကျေးဇူးတော်နှင့်မိတ္တဟာယတို့သည်ကျွန်ုပ်တို့မွေ့လျော်ဝမ်းမြောက်ရန်အတွက်ဘုရားခင်၏အဆင့်၃ဆင့်ပင်ဖြစ်သည့်ချစ်ချင်းမေတ္တာသည်အသွင်းပိုင်းဖြစ်ပြီးကျေးဇူးတော်သည်ထင်ရှားခြင်းဖြစ်ကမိတ္တဟာယသည်ကျွန်ုပ်တို့အထဲသို့ကျေးဇူးတော်ကိုပို့လွှင့်ဖြန့်ဖြူးခြင်းဖြစ်သည်ဘုရားခင်သည်မူလအရင်းမြစ်ဖြစ်သောကြောင့်ဘုရားခင်၏ချစ်ချင်းမေတ္တာသည်အရင်းမြစ်ဖြစ်သည့်သခင်ဘုရား၏ကျေးဇူးတော်သည်ဘုရားတခင်မေတ္တာတော်၏လမ်းကြောင်းဖြစ်သည်အကြောင်းမှာသခင်ပြားသည်ဖျားခင်ဤထင်ရှားခြင်းဖြစ်သည်ဝိညာဉ်တော်ဤမိတ္တဟာယသည်သုံးမတပါဖျားခမဲတော်သားတော်ဝိညာဉ်တော်နှင့်အတူသူတို့ဤဖျားဆံရာကောင်းမြတ်ခြင်းများကိုကျွန်ုပ်တို့တွေ့ကြုံခံစားခြင်းနှင့်မွေ့လျော်ဝမ်းမြောက်ခြင်းအတွက်ဖျားခင်ဤမေတ္တာတော်နှင့်အတူသခင်ပြားဤကျေးဇူးတော်ကိုဖြန့်ဖြူးပေးဝေခြင်းဖြစ်သည်အာမင်နနခင်ကျွေးမွေးခြင်းနှစ်ကော73သခင်ယေရှုခရစ်၏ကျေးဇူးတော်ဒီ၎င်းဘုရားတခင်၏မေတ္တာတော်ဒီ၎င်းတန်ရှင်သောဝိညာဉ်တော်၏မေတ္တာရတော်ဒီ၎င်းတင်တို့အပေါင်းနှင့်အတူရှိစေတည်းနှစ်ယောသုံးခမဲတော်ဘုရားထံတော်က၎င်းခမဲတော်၏သားတော်ယေရှုခရစ်အထံက၎င်းတမန်တော်နှင့်မေတ္တာတော်၌ရှိတော်ကျေးဇူးတော်ကရုဏာတော်ငြိမ်သက်ခြင်းသည်ငါတို့နှင့်အတူရှိပါစေတော်အာမင်နှစ်ကော73ရှိကောင်းကြီးမင်္ဂလာသည်အမှန်တွင်စရင်623မှ26တွင်ရှိတော်ကောင်းကြီးပေးခြင်းနှင့်အတူတူပင်ဖြစ်သည်သခင်ဘုရား၏ကျေးဇူးတော်သည်ကျွန်ုပ်တို့မွေ့လျော်ဝမ်းမြောက်ခြင်းအတွက်အသက်ဖြစ်သောသခင်ဘုရားကိုတော်တိုင်ဖြစ်ပြီးဘုရားတခင်၏မေတ္တာတော်မှာသခင်ဘုရား၏ကျေးဇူးတော်အရင်းမြစ်ဖြစ်သောဘုရားတခင်ကိုတော်တိုင်ဖြစ်ကဝိညာဉ်တော်၏မေတ္တာရမှာသခင်ဘုရား၏ကျေးဇူးတော်ပို့လို့ဖြန့်ဖြူးခြင်းနှင့်ဘုရားတခင်၏မေတ္တာတော်ကိုကျွန်ုပ်တို့ပါဝင်ဆက်ဆံရခြင်းအဖြစ်ဝိညာဉ်တော်ကိုတော်တိုင်ဖြစ်သည်အာမင်ယနေ့ဖတ်စရာနှစ်ကော73တွင်တမန်တော်ပေါလုကကောင်းကြီးမင်္ဂလာ၏စံနမူနာကိုပေးထားသည်ယိပရောဟိတ်များသည်လူများကိုဘုရားတခင်ထံသို့ခေါ်ဆောင်ပေးကြောင်းကျွန်ုပ်တို့မြင်ခဲ့ပြီးဖြစ်သည်မိတို့ပင်ဆိုစေတမန်တော်သည်ဘုရားတခင်ကိုလူများထံခေါ်ဆောင်ပေးသည်သူသည်လူများထံသို့ဘုရားတခင်နှင့်အတူသွားခဲ့သည်နှစ်ကော73တွင်သုံးမတပါဖျားဤကျေးဇူးပြုတော်အကြည့်အရှုကြွလာခြင်းကိုမြင်ရသည်။တမန်တော်ပေါလုဤကောင်းကြီးပေးခြင်းတွင်သုံးမတပါဖျားသည်လူများထံသို့သူတို့ဤမွေ့လျော်ဝမ်းမြောက်ခြင်းအတွက်ကြွလာခဲ့သည်။ဤမွေ့လျော်ဝမ်းမြောက်ခြင်းသည်ဘုရားခင်ဤမေတ္တာတော်ကခရစ်တော်ဤကျေးဇူးတော်ဖြင့်တန်ရှင်သောဝိညာဉ်တော်ဤမိတ္တဟာယအားဖြင့်ကြွလာခြင်းဖြစ်သည်။ချစ်ချင်းမေတ္တာကျေးဇူးတော်နှင့်မိတ္တဟာယတို့သည်ကွဲပြားချာနာသည့်အရာ
သုံးခုမဟုတ်ပါယင်းတို့ဒီတစ်ခုဒီတော့အရာဤတွင်ပြင်သုံးခုတော့မဟုတ်အဆင့်၃စဖြစ်သည်ယင်းတို့ဒီကျွန်ုပ်တို့ဤမွေလျော်ဝမ်းမြောက်မှုအတွက်ဘုရားခင်ဤအဆင့်၃စဖြစ်သည်ချစ်ချင်းမေတ္တာဒီအသွေးမိုင်းဖြစ်ပြီးကျေးဇူးတော်ဒီထင်ရှားခြင်းဖြစ်ကမိတ္တဟာရဒီကျွန်ုပ်တို့အထဲတို့ကျေးဇူးတော်ကိုပို့လွတ်ပြန့်ဖြူးခြင်းဖြစ်သည်ချစ်ချင်းမေတ္တာဒီအသွေးမိုင်း၌ဘုရားခင်ကိုတော်တိုင်ဖြစ်သည်ဤမေတ္တာဒီထင်ရှားလာတော့ကယင်းဒီကျေးဇူးတော်ဖြစ်လာပြီးကျေးဇူးတော်ဒီမိတ္တဟာရ၌ပို့လွတ်ပြန့်ဖြူးခံရသည်ကျွန်ုပ်ဒီညီအကိုတစုံတယောက်ကိုချစ်နိုင်သည်သို့တော်ဤချစ်ချင်းမေတ္တာဒီကျွန်ုပ်အတွင်း၌ရှိသည်အာမင်ယင်းကိုမိတို့ထင်ရှားထွက်ပေါ်စေမည်နီထိုအရာကိုကျွန်ုပ်ကသူ့အားတမာကျန်းစာအုပ်တုပ်ပေးခြင်းအဖြစ်ထင်ရှားစေမည်ဖြစ်သည်တမာကျန်းစာသည်ဤညီအကိုအတွက်ကျွန်ုပ်အသွေး၌ရှိနေသည့်ချစ်ချင်းမေတ္တာဤထင်ရှားခြင်းအဖြစ်ကျေးဇူးတော်ကိုကိုးစားပြုသည်ဤကျေးဇူးတော်ကိုသူနှင့်အတူဆက်နွယ်ပေါင်းစည်းရန်အလုံးကကျွန်ုပ်သည်အမှန်ပင်တမာကျန်းစာကိုသူထံသို့လက်ကမ်းပေးရမည်ဖြစ်သည်ဤသည်မှာမေတ္တာရပင်ဖြစ်ပေသည်တမာဟောင်းကျန်း၌ကောင်းကြီးမင်္ဂလာနှင့်ဆက်လင်း၍အခြေခံစဉ်းစားမှုမှလူများကိုဘုရားခင်ဤမျက်မှောက်တော်ထဲသို့ခေါ်ဆောင်ရန်ဖြစ်သည်သို့တော်သမီးကျမ်းတိုင်းမူတမန်တော်သည်ဘုရားခင်နှင့်အတူရောက်လာကလူများကိုဘုရားခင်ဤမျက်မှောက်တော်ထဲသို့ခေါ်ဆောင်ယုံတော်မူကဘုရားခင်ကိုသူတို့အထဲသို့လည်းခေါ်ဆောင်ပေးသည်တမဟောင်းသည်ယိပရောဟိတ်များအားဖြင့်ကောင်းကြီးပေးခြင်းပုံစံနမူနာနှင့်ဓမ္မတိကျမ်းရှိတမန်တော်အားဖြင့်ကောင်းကြီးပေးခြင်းပုံစံနမူနာအကြကြီးစွာသောအခြားနာချက်ရှိသည်တမတိကောင်းကြီးမင်္ဂလာသည်ပို၍မြင်မာကပို၍လေးနဲ့သည်တဖက်တွင်အခြားသူများကိုကောင်းကြီးပေးခြင်းမှာသူတို့ကိုဘုရားခင်ဤမျက်မှောက်တော်အထဲသို့ခေါ်ဆောင်ခြင်းဖြစ်ပြီးခြားတဖက်တွင်ယင်းမှာဘုရားခင်ကိုသူတို့အထဲသို့ချစ်ချင်းကျေးဇူးတော်နှင့်မေတ္တာရအဖြစ်ခေါ်ဆောင်လာခြင်းဖြစ်သည်အာမင်ခရိယန်များအားလုံးသည်ကောင်းကြီးမင်္ဂလာဟုသောစကားလုံးနှင့်ယင်းဤကျွမ်းဝင်မှုရှိကြသည်ဓမ္မတခြင်းတပုတ်၌ပင်လင်ကောင်းကြီးတစ်ခုနောက်တစ်ခုရေတွက်ဟူ၍ပေါ်ပြထားသည်ဤဓမ္မတခြင်း၌ပေါ်ပြထားသည့်ကောင်းကြီးမင်္ဂလာဤခံယူချက်မှာကောင်းမွန်သောဇနီးသားသမီးပညာရင်ရာထူးတိုးခြင်းအိမ်များကာမြာပေးအပ်ခံရခြင်းအကြောင်းအရာဖြစ်သည်မှာအသေးချပင်ဖြစ်သည်ဤဓမ္မတခြင်းအရာဤရာများဒီကျွန်ုပ်တို့တစ်ခုပြီးတစ်ခုရေးသွက်ရမည်ကောင်းကြီးများဖြစ်သည်လွန်ခဲ့သည့်35နှစ်ကျော်ကကျွန်ုပ်ဒီနှစ်မကုန်မီနာယီအနည်းငယ်အတွင်းတည်ဆိုနေခဲ့ပါသည်ကျွန်ုပ်ကလူအချို့ကိုစုစည်းကပြီးခဲ့တော့တစ်နှစ်လုံးဤကောင်းကြီးများကိုတစ်ခုပြီးတစ်ခုရေးသွက်ကြပါစို့ဟုပြောခဲ့ပါသည်သို့တော်စင်ကြယ်သောနှုတ်ကပတ်တော်အရာကောင်းချီးမင်္ဂလာမှာဤအရာထက်များစွာခြားနားပါသည်အာမင်ဓမ္မဟောင်းကျမ်းရှိယိပရောဟိတ်အားဖြင့်ကောင်းချီးပေးခြင်းစံနမူနာနှင့်ဓမ္မတိကျမ်းရှိတမန်တော်များအားဖြင့်ကောင်းချီးပေးခြင်းစံနမူနာအရမှန်ကန်တင့်လျော်သည့်ကောင်းချီးမင်္ဂလာမှာလူများကိုဘုရားခင်၏မျက်မှောက်တော်တို့ခေါ်ဆောင်ရန်နှင့်ဘုရားခင်ကိုသူတို့အထက်သို့ကျေးဇူးတော်ချစ်ချင်းမေတ္တာမိတ္တဟာယအဖြစ်ယူဆောင်လာရန်ဖြစ်ပြီးထိုတို့ဖြင့်သူတို့သည်ခမဲတော်တားတော်နှင့်ဝိညာဉ်တော်တည်းဟူသောသုံးပါးတပါးဘုရားကိုမွေ့လျော်ဝမ်းမြောက်နိုင်မည်ဖြစ်သည်အာမင်ထို့ကြောင့်ကောင်းကြီးမင်္ဂလာဟူသည်မှာသုံးပါးတပါးဘုရားကိုမွေ့လျော်ဝမ်းမြောက်ခြင်းအကြောင်းအရာဖြစ်သည်ဘုရားခင်သည်မူလအစဖြစ်သောကြောင့်ဘုရားခင်၏မေတ္တာတော်သည်အရင်းမြစ်ဖြစ်ကသခင်ဘုရားသည်ဘုရားခင်၏ထင်ရှားခြင်းဖြစ်သောကြောင့်သခင်ဘုရား၏ကျေးဇူးတော်သည်ဘုရားသခင်မေတ္တာတော်၏လမ်းကြောင်းဖြစ်သည်ဝိညာဉ်တော်သည်သုံးပါးတပါးဖျားသည်ဟူသောခမဲတော်တားတော်နှင့်တန်ရှင်သောဝိညာဉ်တော်နှင့်အတူသူတို့၏ဖျားဆံရာဂုံအင်္ဂါများကိုကျွန်ုပ်တို့တွေ့ကြုံခံစားရန်နှင့်မွေ့လျော်ဝမ်းမြောက်ရန်အတွက်ဖျားတခင်နှင့်အတူတခင်ပြား၏လွှဲပြောင်းပေးအပ်ခြင်းဖြစ်သောကြောင့်ဝိညာဉ်တော်၏မေတ္တာရသည်ဖျားသည်၏မေတ္တာတော်နှင့်အတူတခင်ပြားကျေးဇူးတော်ကိုဝေမျှထဲ့တွင်ပေးခြင်းဖြစ်သည်အာမင်